မင်္ဂလာပါ။စာရေးစရာစင်ရင်းရေးသားသောပြရင်ဘောက်ကကြောင်စာအုပ်ထဲမှာလက်ထပ်ကြဖို့14ရက်အလုံးဆိုတဲ့ဝိသုဒ္ဓလေးကိုဖတ်မှာဖြစ်ပါတယ်။စာဖတ်သူသတ်ထင်ညိုလက်ထပ်ကြဖို့14ရက်အလုံးလက်ထပ်ကြဖို့14ရက်အလုံးမှာကျွန်တော်ချစ်ခဲ့တဲ့မိန်းမနဲ့ကျွန်တော်နဲ့လမ်းခွဲခဲ့တာပဲ။ဒီကိစ္စဟာစမ်းတယ်ဆိုလဲဟုတ်ပါရဲ့။ဒါပေမဲ့လောကမှာဒီလိုကိစ္စတွေအရင်ကတည်းကအများကြီးရှိခဲ့မယ်လို့ထင်ပါတယ်။ဒါပေမဲ့ဗျာတကယ်တမ်းမကြုံဘူးသေးတဲ့လူတယောက်အတွက်တော့အရှိန်နဲ့မောင်းလာတဲ့ကားတစ်စင်းကိုပရိတ်ဆောင်အုပ်လိုက်တယ်လို့အထိတ်တလန့်တော့ဖြစ်သွားတာပေါ့။ကျွန်တော်ကတာမန်လူလက်ပန်းယောက်ျားတစ်ယောက်ပါပဲ။ကျွန်တော်အသက်28နှစ်ဘာရီနဲ့တီးဝိုင်းပါတဲ့ကဖေးတချို့မှာသချင်းလိုက်ဆိုတယ်ကျွန်တော်ကိုရှာဖွေလို့ရတဲ့နေရာတစ်ခုကတော့ညဘက်နောက်ကျတဲ့အထိဖွင့်တဲ့ The Forbidden ဆိုတဲ့ဘားပဲအဲ့ဒီဘားမှာတာဝန်အရာသချင်းတွေဆိုပြီးရိုင်းကျွန်တော်အရက်ထိုင်တောက်လေးရှိတယ်ညဘက်တိုက်တဲ့လေငင်းရဲ့အေးမြမှုအောင်မှာလေထဲဝဲနေတဲ့တဲ့ရွက်ကျွေတွေကိုကြည့်ရတာကြပြပဲအဲ့ဒီဘားလေးရဲ့ရှေ့ပလက်ဖောင်းပေါ်မှာဖြတ်သွားတဲ့သူတွေကိုကြည့်ရတာလမ်းဘေးပလက်ဖောင်းတွေပေါ်ထားရင်လမ်းမီးတိုင်းအဝါရောင်တွေကိုမော့ကြည့်ရတာဟာကြပြပဲကြပြဆန်ပါတယ်နောက်ပြီးတော့ကျွန်တော်နည်းနည်းလေးမူးစပြူတဲ့အချိန်ဆိုကျွန်တော်ချစ်တဲ့အမျိုးသမီးလေးစီဖုန်းခေါ်တာပေါ့ဒီအချိန်ဟာကျွန်တော်ချစ်တဲ့အတန်ကြီးကြီးလေးစီခရီးထွက်ရတဲ့အချိန်တွေပါပဲကျွန်တော်နဲ့သူနဲ့နေတိုင်းတော့မတွေ့ရပါဘူးဖုန်းနဲ့မားပဲဖြစ်ဖြစ်သူ့အနားလေးကိုရောက်ရတာဟာကျင်းနူးဝယ်ကြပြလေးတဲ့ကိုကဇက်ကောင်တကောင်ဖြစ်သွားသလိုကျင်းနဲ့ဝယ်ကောင်းပါတယ်ကျွန်တော်သူ့နဲ့ပတ်သက်ပြီးအများကြီးမသိပါဘူးဒါပေမဲ့မသိတာတွေလည်းသိတာတွေလည်းအများကြီးရှိပါတယ်ຫນွေဟာကျွန်တော်ထက်အသက်9နှစ်ငယ်ပေမဲ့ကျွန်တော်ကိုတေးဝေလို့ပဲဒုံးတိတိခေါ်လေးရှိတယ်ຫນွေမှာဓာသွားလို့ပြောင်းလဲနေတဲ့မျက်ဝန်းတွေရှိတယ်ချင်းပေါင်းမီတို့မိုးပြရောင်နဲ့တီရှပ်ပွားပွားလေးတွေကိုပဲအမြဲလို့ဝစ်စင်လေးရှိပြီးတိုက်ခါနီးမုံတိုင်းလိုငြိမ်သက်နေတဲ့အညိုရောင်ဇပင်ရှိရှိတွေရှိတယ်ကျွန်တော်ဘားထဲမှာသချင်းစိုးနေတဲ့အချိန်တချို့တွေမှာဆိုနှွေဟာကျွန်တော်သချင်းစိုးနေတာကိုငေးရင်စီးကရက်တွေတောက်ရင်သူ့မျက်ဝန်းတွေဟာဘယ်ကူမှမစီစဉ်တော့မဲ့ရေဒီအိုင်လို့တေးဝေငါ့ကိုကြည့်ချက်ချင်တော့လို့လဲတခါတခါပြောတတ်သေးတယ်ကျွန်တော်ကနှွေကိုချစ်တာကိုဘယ်လိုထိမ့်သိမ့်ရပါမလဲနှွေဘက်ကနှွေရသည်စမ်းနေတော်လဲပေါ့လေကျွန်တော်မှာတော့နှွေကိုချစ်တဲ့မျိုးတွေဟာကျွန်တော်ဘဝလေးမှာအုံမိုင်းလို့နေပေါ့နှွေကကျွန်တော်ကိုမမျော်လင့်ထားတဲ့အရာတွေလည်းပေးတတ်ပါတယ်တရက်ကျွန်တော်အိတ်ခန်းလေးထဲမှာကျွန်တော်နေခင်းအထိအိတ်ပျော်နေခဲ့တယ်အိတ်ရာကနေအတင်းလုံလို့ခံရပြီးကျွန်တော်နိုးလာတော့ကျွန်တော်ကိုနိုးလိုက်တာကနှွေးမန်းလေးသားလေးကိုတွေးဝေတေးဝေဆွဲမှတ်သွားစီမဲ့နန်းစည်းတုပ်ကိုဟောက်ရီကမမနှွေတုပ်ကျွေးမယ်တဲ့ကြည့်ပါဦးပြောပုံကပြောင်ဆက်ဆက်မျက်နှာနဲ့နှွေဟာတခါမှမမြင်ဘူးတဲ့မျက်ဝန်းကြည့်ကြည့်လေးတွေနဲ့အယံရေရခဲ့တာအဲ့ဒီနေ့ကနှွေဟာကျွန်တော်နဲ့တရက်နေပါနေသွားခဲ့တယ်ညဘက်ရောက်တော့ကျွန်တော်ကိုကိုကိုနော်ကိုကိုနော်ဘာမှတခြင်းသွားမဆိုရဘူးနော်ဆိုပြီးကတ်တွန်းကားတွေကကြောင်မာလေးလေတန်နဲ့လာစနေခဲ့သေးတယ်ကျွန်တော်အရက်တောက်တော့လေကျွန်တော်အရက်တစ်ခွက်မော်တိုင်းအဲ့ဦးတေးဝေကတော့ကစ်ပြီးဗျာဆိုပြီးကျွန်တော်ကိုစာရင်းနောက်ရင်သူရီနေခဲ့တယ်တိတ်ချေရတဲ့ကျွန်တော်ရဲ့နှွေရသည်တိတ်တချင်းလေးတစ်ပုတ်ပါပဲနောက်တစ်နေ့မနက်ကျွန်တော်အိပ်ရာကနိုးချိန်မှာနှွေဟာနှွေဆန်သွားပဲကျွန်တော်အနားမှာမရှိတော့ပါဘူးကျွန်တော်တချင်းဆိုတဲ့ဘားနဲ့ကဖေးစုစုပေါင်း10ခုရှိတယ်အများအားဖြင့်ညဘက်တွေမှာဆိုရပြီးညနေခင်းဘက်ဆိုရတဲ့နေရာတချို့လည်းရှိတာပေါ့ကျွန်တော်ဟာအားလက်အချိန်များတဲ့လူတစ်ယောက်ဖြစ်ပြီး
အားနေတဲ့အချိန်တွေမှာနှွေအကြောင်းတချင်းတချို့နဲ့ကြပြအချို့တွေရေးပြခဲ့ပါတယ်။နှွေဟာနာမည်ကြီးဟုတ်တဲ့ဂရုကြီးတစ်ခုမှာရှာရူကြီးကြီးအမျိုးသမီးလေးဖြစ်ခဲ့ပြီးသူ့အုပ်ချုပ်မှုအောက်မှာရှိတဲ့ဟိုတယ်တချို့ရဲ့ဘားတွေမှာလည်းချင်းဆိုဖို့ကျွန်တော်ကိုဖိတ်ခေါ်ခဲ့တယ်။ကျွန်တော်ကဘားကြောင့်မှမသိညင်းကဲ့မိပြီးညင်းမိတာကိုပြောနေခဲ့တယ်။ အရှင်ဟာကြီးလုံးနဲ့နေရာတွေကိုမစိုက်တဲ့တဲ့ကျွန်တော်စိတ်ချောင်းလေးဖြစ်မယ်။နှွေနဲ့ဝေးရမယ့်အကြောင်းတွေကိုနှွေနဲ့မဝေးသေးတဲ့အချိန်မှာကျွန်တော်ဘက်ကရှော့တွက်ခဲ့မိတဲ့ဆိုပါစို့။ညညဆိုကျွန်တော်နောက်ဆုံးတချင်းဆိုရတဲ့နေရာကတယ်ဖော်ဘစ်ဒန်ဘာပါ။ကျွန်တော်တချင်းဆိုပြီးတိုင်းအရက်တောက်ရင်နှွေစီဖုန်းဆက်လေးရှိတဲ့နေရာပေါ့။တရက်အဲ့ဒီဘာမှတချင်းဆိုရင်တချင်းတောင်းခံ
ကျွန်တော်အံ့ဩသွားပြီးဝေးတာလေးကိုဘယ်သူတောင်းလာလဲလို့မေးတော့တီးဝိုင်းနဲ့ခလန်းလမ်းမှာစာရေးထောင်းမှာထိုင်းနေတဲ့နှွေကိုမြင်ရတယ်။တချင်းတောင်းတဲ့သူကနှွေပဲ။အဲ့ဒီညမှာသူ့ရောက်လာမယ်လို့ကျွန်တော်ထင်မထားခဲ့ဘူး။နှွေကဒီလိုပဲချိန်မထရင်ပိုးပြီးရောက်လာတယ်လေ။တီးဝိုင်းအဖွဲသားတွေခဏလိုအလုပ်ရှုပ်သွားပြီးမင်းနဲ့အနေငယ်အကြောင်းမှာတချင်းတန်စတင်ပြန်လွှင့်လာတော့တယ်။ ကျွန်တော်ဒီတဲ့ချင်းကိုပန်းပန်းနိုင်နိုင်ဆိုပြနိုင်လိမ့်မယ်လို့နှွေထင်ခဲ့ပုံမရဘူး။ကျွန်တော်ကတော့နှွေကိုငေမော်ရင်မထင်မှတ်ဖဲဆိုရတဲ့တချင်းလေးတဲ့ကိုယ်တိုင်နှစ်မျိုးသွားမိတော့တယ်။ဒီတဲ့ချင်းဟာကျွန်တော်ဘဝမှာအကြိုက်ဆုံးတဲ့ချင်းဖြစ်တဲ့အကြောင်းပလက်ဖောင်းတွေပေါ်လမ်းမီးရောင်တွေရဲ့အောက်နှွေလက်ကိုတွေ့ပြီးလမ်းလျှောက်ရင်းပြောပြခြင်းပါရဲ့။ဒါပေမဲ့နှွေဟ
ကျွန်တော်နှွေနဲ့ပတ်သက်ရင်စိတ်ညစ်ရတာတွေရှိပါတယ်။အဓိကကတော့နားမလည်နိုင်တာတွေပေါ့။နှွေကျွန်တော်အပေါ်ဒီလိုလှုပ်တာတွေများနေပြီ။သူ့လာခြင်းတဲ့အချိန်ရောက်လာမယ်။အချောင်းသိနေသည့်တိုင်အောင်အံ့ဩရတဲ့မမျော်လင့်တဲ့အချိန်တွေမှာထပြန်သွားမယ်။အခုလဲဒီသချင်းလေးမဆုံးခင်မှာထပြန်မသွားသင့်ဘူးလေ။ကျွန်တော်နောက်ထပ်သချင်းတွေဆက်မဆိုတော့ပဲ။Secret တလေးကိုမင်းကြီးပြီးဘားရဲ့ရှေ့ကိုထွက်လာခဲ့မိတယ်။အဲ့ဒါဟာကျွန်တော်ရဲ့မဟာအမားပဲဖြစ်သွားတာလားမသိ။နှွေဟာလူတယောက်ရဲ့ပါးကိုဖြတ်ခနဲနမ်းလိုက်ပြီးပြန်တော့နော်လို့ပြောလိုက်တာကိုတွေ့ရတယ်။အနှဲငယ်မူနေဟန်ရှိတဲ့အဲ့လူဟာသူ့ကားကိုမီးရင်ရက်နေပြီးနှွေကတော့ကျွန်တော်ကိုကြောပေးထားတယ်။ကျွန်တော်ကတော့နှွေရဲ့နောက်၃ပေလောက်အကွာမှာရှိနေခဲ့တာပေါ့။အဲ့ဒီအသက်40လောက်လူဟာရုပ်ရည်ခက်တန်တန်နဲ့ပဲနှွေပခုံးကိုကင်ကလက်ကောက်ဝတ်မှာတန်ဆူးကျိုးပုံတက်တူးနဲ့တခါတွေ့ဘူးရင်မှတ်မိနေလောက်မဲ့ရုပ်မျိုးပဲပုံမှန်ဆိုကျွန်တော်ဒေါသတကြီးပောက်ကွဲသွားမှာဖြစ်ပေမဲ့တကယ်တမ်းမှာဝမ်းနဲ့ရှက်ရွံ့သွားတဲ့စိတ်နဲ့ဘားထဲကိုပြန်ဝင်လာမိတယ်ဒီနေ့မှတိုက်တိုက်ဆိုင်ဆိုင်ပြနှွေကအညိုရောင်ရှက်အင်းကြီးအကွက်လေးဝတ်ထားပြီးကျွန်တော်ကလည်းနှွေဝယ်ပေးထားတဲ့စင်တူရှက်အင်းကြီးအညိုရောင်ကွက်ကလေးဝတ်ထားတာကျွန်တော်တီးဝိုင်းကတငယ်ချင်းတွေကိုငါပြန်မီးလို့ပြောတော့သူတို့လည်းကျွန်တော်ကိုမျက်နှာတွေကျွန်တော်မျက်နှာတွေအယမ်းပြတ်နေတာကိုသတိထားမိကြပါလေဘေ့စ်ဂီတာသမားကိုကျော်ထက်ကညီလေးအခြေအနေကောင်းလားလို့လှမ်းစတယ်တမင်စတာပါကျွန်တော်အခြေအနေမကောင်းမှန်သူရှိမိတာပေါ့ကိုကျော်ထက်ကတချင်းကိုသူပဲဆူလိုက်တော့မယ်ဆိုတဲ့အကြောင်းစောစောကကိစ္စသူမြင်တယ်ဆိုတဲ့အကြောင်းပြောပြီးစိတ်လိုက်မှန်ပါဘာမှမလုပ်ဖို့ဆုံးမတယ်တက္ကစီတစ်စီးကိုတားရင်ကျွန်တော်တလန်းလုံးဒေါသထွက်လာတယ်တကယ်ဆိုခုနကသူ့ပခုံးကိုစောင့်ဆွဲပြီးမင်းဘာလုပ်နေတာလဲလို့မေးပြလိုက်ရမှာအဲ့လူမျက်လုံးတွေကိုစိုက်ကြည့်ရင်ခမည်းကဘာကောင်လဲလို့မေးလိုက်ရမှာတကယ်တမ်းမှာကျွန်တော်ဟာအခြေအနေအမှန်ကိုရင်မဆိုင်ရဲပဲတရေပေါ်ကြောင်နေခဲ့မိတယ်အထိတ်တလန့်နဲ့ထွက်ပြေးခဲ့မိတယ် shit ပဲစောက်ရေးမပါဘူးကျွန်တော်အဲ့ဒါလောက်ထိထိခိုက်လွယ်မယ်ကိုကိုကိုတော့အခုမှသိတယ်ကျွန်တော်နေနေတဲ့အခန်းစီကိုပြန်ရောက်တော့တော့ဖွင့်ပြီးအခန်းထဲဝင်လိုက်ရတာနဲ့ရှားလိုက်တာကစိတ်လိမ့်နှံ့ပဲအခန်းကမဲမောင်းနေတယ်
မိဖွင့်လိုက်တော့အင်းရှိကန်းထဲမှာထိုင်နေတာကနှွေနှွေကကျွန်တော်ကိုမြင်တာနဲ့အတင်းဖတ်ထားတယ်ငါတောင်းပန်ပါလေတေးဝေရဲ့တဲ့ဂစ်တာကိုချရင်ငါဘယ်တော့မှစိတ်ဆိုးဘူးလို့လဲလို့ကျွန်တော်စိတ်ဆိုးနေတဲ့အတန်မာကြီးနဲ့ပြောတော့နှွေကိုမစူပါနဲ့တဲ့အတန်တိုးတိုးနဲ့အအပ်ကလေးပြောတယ်ဒီကလေးမှငိုတော့မယ်မှားသွားပါတယ်လို့လဲလို့လဲလို့အပ်လို့ပါဆိုတဲ့စကားကို78ခါတိတိကျွန်တော်ပခုံးကိုကရင်ပြောတယ်ကျွန်တော်ကိုထူရင်ပြောတယ်ခွင့်လွတ်ပါတယ်မဟုတ်ရင်နင်ထူတာနဲ့ငါသေတော့မယ်လို့ပြောမှသူကျွန်တော်ကိုလှွတ်တယ်နှွေဟာစသလိုနောက်သလိုနဲ့အတီရက်ဆက်တက်ပြီးကျွန်တော်ကတော့သူရက်ဆက်သမျှတကယ်ရလာမဲ့ဒဏ်ရာအတရင်နဲ့အကြောင်းမတွေးမိပဲကောင်းကိုခံနေခဲ့မိတာပဲဖြစ်မှာဒါဟာကျွန်တော်ချစ်ခဲ့ဘူးတဲ့မိန်းမတစ်ယောက်နဲ့အတူရှိခဲ့ဘူးတဲ့အချိန်တွေအကြောင်းကျွန်တော်မှတ်မိသလောက်ပြောပြတာပါနှွေနဲ့ကျွန်တော်ဟာရီစားတက်တန်းတစ်နှစ်နီးပါးကြာခဲ့ပါတယ်တိတိကျကျပြောရရင်တစ်နှစ်ပြည့်ဖို့14ရက်ပဲလိုတော့တာပါကျွန်တော်တို့ဟာတောင်ပေါ်မြို့ငယ်လေးနဲ့ပင်လယ်ကမ်းခြေရေစီအပျော်ခရီးနှစ်ခုတိတိအတူထွက်ဘူးပါတယ်သူ့မွေးနေရောကျွန်တော်မွေးနေရောကြုံခဲ့ဘူးပြီးကျွန်တော်အိတ်ခမ်းလေးမှာအတူရှိခဲ့တဲ့ညာပေါင်းလည်းမနှဲပါဘူးရီစားတန်တနစ်ပြည့်ရင်လက်ထက်ကြမယ်ဆိုပြီးလှုပ်ထားတဲ့စင်တူလက်စွပ်လေးလည်းရှိပါတယ်သိရက်ဆက်တဲ့အမှန်တရားကတော့သူနဲ့ကျွန်တော်လက်ထက်ကြမယ်လို့ပြောပြီးထားတဲ့ရက်မရောက်မီ14ရက်အလိုမှာသူတခြားယောက်ျားတစ်ယောက်နဲ့လက်ထပ်သွားတာပါပဲသူလက်ထပ်သွားတဲ့ယောက်ျားဟာလက်ကဝတ်မှာတန်ဆူးကျိုးပုံတက်တူးနဲ့ကျွန်တော်မှတ်မိနေတဲ့အမျိုးသားပဲဖြစ်ပါတယ်သူမှားတော့ပါတယ်လိုလဲလိုအပ်လို့ပါဆိုတော့ကျွန်တော်ကိုနှစ်သိမ့်ခဲ့တဲ့ဇကားနဲ့အတူ The Forbidden Bar ရှိမှာနန်းခဲ့တဲ့လူလည်းဖြစ်ပါတယ်ကျွန်တော်တော့ကိုကျော်ထင်တဲ့တွေ့ရင်ကျွန်တော်အခြေအနေမကောင်းတဲ့အကြောင်းတွေပဲပြောရတော့မယ်ထင်ပါရဲ့။နှွေရကျွန်တော်ကိုဘယ်တော့မှပြင်ဆင်ချိန်မပေးခဲ့ဘူး။သူလက်ထက်လိုက်တာတောင်မှသူလက်ထက်ပြီးနှောင်းနေကြမှာကျွန်တော်သိရတယ်။ယူသွတ်ဖွယ်နေရများပါပဲ။နှွေရကျွန်တော်ကိုမိတ်ဆွေတွေလိုပဲနေကြရအောင်လို့ပြောတော့နေငါရှိဘယ်တော့မှပြန်ပေါ်မလာနဲ့လို့ကျွန်တော်ပြောခဲ့ပါတယ်။တကယ်တော့ကျွန်တော်စိတ်ဆိုးလို့ပြောခဲ့တဲ့စကားပါ။အမှန်မဟုတ်ပါဘူး။အလေအညာစကားတွေပါနှွေကဘယ်တော့မှမတွေ့စေရဘူးလို့ပြောသွားတယ်အဲ့ဒါကတော့နှွေအတီပြောသွားတာပါကျွန်တော်ပေါ့စားတယ်မတော်ပါနဲ့နှွေရဲ့လို့တခွန်းတောင်းမတားခဲ့မိဘူးတကယ်တမ်းကျွန်တော်နှွေကိုအစွမ်းကုန်ဆွဲထခြင်းခဲ့တာပါဒါပေမဲ့လေလူတွေဟာရေစက်မပါရင်လွဲကြရတာပါပဲကိုယ်ဆောင်ထိုးရဲ့ကြပြလေးလိုမပြောပြခဲ့တဲ့ဇကားတွေထဲမှာကိုယ့်ကိုတွေ့အောင်ရှာပါပေါ့မပြောပြခဲ့တဲ့ဇကားတွေထဲမှာကိုယ့်ကိုတွေ့အောင်ရှာပါပေါ့နှွေရဲ့သူကျွန်တော်ထားသွားပြီးကျွန်တော်သိရွက်ကြွေတွေလိုပေတွေလွင်မျောနေတဲ့နေ့ရက်တွေမှာတိခဲ့ရတာတချို့ရှိပါတယ်အဲ့ရတွေကတော့အဲ့ဒီလက်ကောက်ဝတ်မှာတန်ဆူးကျိုးပုံတက်တူးတဲ့လူဟာကျွန်တော်ထက်အရင်သူနဲ့ပတ်သက်နေတဲ့သူ့အရင်လူဖြစ်ပါတယ်။ကျွန်တော်ဟာကိုယ့်ကဘာလေးနဲ့ကိုယ့်အမှန်တရားနဲ့ကိုယ်နေထိုင်ခဲ့ပြီးသူများကဘာမှာကျွန်တော်ကဗီလိန်ဖြစ်နေမှမသိခဲ့ပါဘူး။အဲ့လူရာနှွေရဲ့ဖြစ်တည်မှုတိုင်းမှာပါဝင်ပတ်သက်ခဲ့ပြီးကျွန်တော်အအံ့ဩဆုံးကတော့အဲ့လူဟာဆုံးသွားတဲ့နှွေမိမိရဲ့ဒုတိယယောက်ျားလေးဖြစ်ခဲ့ဘူးတဲ့ဆိုတာပါပဲ။နောက်ပြီးနှွေဘဝမှာပထမဆုံးထိတွေ့ဘူးတဲ့အမျိုးသားလေးဖြစ်ပါတယ်သူတို့ဒီလိုဆက်ဆံရင်းမျိုးရှိနေတာလဲနှစ်တွေကြာပြီတဲ့ကျွန်တော်မူးမိလဲမတက်တိခဲ့ရတဲ့ရက်ဆက်လစွာသောဟာတတွေပေါ့နှွေပြောဘူးတဲ့မှားသွားပါတယ်လိုလဲလိုအပ်လို့ပါဆိုတဲ့စကားကိုကျွန်တော်အကြိမ်ကြိမ်ပြန်စဉ်းစားကြည့်တယ်ဒီစကားကဘာလို့ရည်ရွယ်တာလဲကျွန်တော်အခုထိနားမလည်သေးပါဘူးဒီကိစ္စဆန်းတယ်ဆိုလဲဟုတ်ပါရဲ့ဒါပေမဲ့
လောကမှာဒီလိုကိစ္စတွေအရင်ကလည်းအများကြီးရှိခဲ့မယ်ထင်ပါတယ်။ကျွန်တော်ဆိုခဲ့ဘူးတဲ့တချေးလေးလိုနှွေဟာတပြည်သူမတ်ရွှေထားပါပဲ။နှွေနဲ့ကျွန်တော်ဟာရှင်သန်ခဲ့ရတဲ့ကဘာချင်းမတူခဲ့။ပြောရရင်လက်ထပ်ဖို့14ရက်အလိုမှာကျွန်တော်ချစ်ခဲ့တဲ့မိန်းမနဲ့ကျွန်တော်နဲ့လမ်းခွဲခဲ့တဲ့အကြောင်းပါပဲ။သူကကျွန်တော်ကိုတေးဝေနေငါ့ကိုကြည်ကြက်ချင်တော့လို့ပြောခဲ့ပေမဲ့ကျွန်တော်ကတော့သူ့ကိုကြည်ကြက်မချင်နိုင်ခဲ့ပါဘူးကျွန်တော်ယာတီဥဒုမှာနှွေကိုချစ်တဲ့မြူတွေအမဲအုံဆိုင်နေခဲ့ပါတယ်နောက်ပြီးသူဟာနောက်14ရက်နေရင်ကျွန်တော်တို့လက်ထပ်ကြမယ်လို့ဂရိထားခဲ့ကြတဲ့အမျိုးသမီးမဟုတ်တာကျွန်တော်တော့တချို့လွဲချော့ခြင်းတွေအပေါ်နားမလည်ခဲ့ပါဘူးနားမလည်ခြင်းဟာလေတခါတရံမှာလူကိုသေးစေနိုင်ပါ रे နှွေဟာတိတ်ရက်ဆက်တတ်သောဓားသွားလိုပြောင်လက်နေတဲ့မျက်ဝန်းတွေနဲ့15ရက်4လ2018တေးဝေဆိုတာဆရာတာယာမင်းဝေရဲ့ဇက်ကောင်နာမည်ဖြစ်ပါ रे ကျွန်တော်အဲ့ဒီတေးဝေရဲ့ Parallel University ကအခြားသောတေးဝေရဲ့ဇက်လန်းတစ်ပုဒ်အဖြစ်ရေးဖွဲ့ခဲ့ပါကြောင်း